ယူဆနာအစီအုံးကံမဏီမှာကော့တောင်းမြို့နယ်အတွင်းတောင်သူ50ဦးအတွက်မြေယာရီကိုဆွန့်လွတ်ပေးခဲ့ကြောင်းသိရပါတယ်။တနင်္သာရီတိုင်းဒေသကြီးကော့တောင်းခရိုင်ကော့တောင်းမြို့နယ်ဘန်ကချွန်ကြီးရွာအုပ်စုအတွင်းရှိ14မိုင်ကြီးရွာမှာတောင်သူ50ဦးခန့်မှာအိုးကွဲအိမ်ကွဲအိမ်ယာမြေပိုင်ဆိုင်မှုမရှိတာကြောင့်ယူဆနာအစီအုံးကံမဏီမှာစီအုံးပင်425ပင်နဲ့မြေဧရိယာ 9.05 ဧကကိုဆွန့်လွတ်ပေးခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။ဒီလိုဆွန့်လွတ်ပေးတာနဲ့ပတ်သက်ပြီးလို့ကော့တောင်းမြို့နယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပြန်ကြားရေးတာဝန်ခံဦးစိန်နိုင်ကပြီးခဲ့တဲ့ဧပြီလ6ရက်နေ့ကမြေယာရီကိုစတင်ဆွတ်လုပ်ပေးခဲ့ကြောင်း14မိုင်ကတောင်သူတွေတောင်းဆိုထားတဲ့အတိုင်းယူဆနာစီယုံစီမံကိန်းတဲ့ကိုမြေယာရီကိုတောင်သူတွေနေထိုင်ခွင့်ရှိအောင်လာရောက်ဆွတ်လုပ်ပေးတာတွေဖြစ်ကြောင်းပေ40ပေ60မြေကွက်အတိုင်းတွက်မယ်ဆိုရင်မြေယာကွက်တရာခန့်ရှိကြောင်းပြောကြားခဲ့ပါတယ်။ယူဆနာစီယုံကံမင်းမှာအုပ်ချုပ်ရေးတာဝန်ခံဦးကျော်နိုင်ဦးမှဒေသခံတောင်သူများအတွက်ကော့တောင်းမြို့နယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးခင်စောအမျိုးသားလွတ်တော်ကိုယ်စားလှယ်ဒေါက်တာခမဝင်းကြေးရွာအုပ်ချုပ်ရေးမှူးဦးအောင်ကျော်မိုးတို့ရှေ့မှောက်မှာစာချုပ်စာရမ်းများနဲ့တကွာဆွတ်လုပ်ပေးခဲ့ခြင်းဖြစ်ပါတယ်။ယူဆနာစီယုံစီမံကိန်းအနေနဲ့ဘုံပြင်းမြို့နယ်ပြည်ကြီးမန္တလေးမြို့နယ်ကော့တောင်းမြို့နယ်အတွင်းရှိဒေသခံများအတွက်မြေယာများစာတင်ကျောင်းများအတွက်လိုအပ်တဲ့ဆောက်လုပ်ရေးပစ္စည်းများကျောင်းသုံးပရိဘောဂများကိုလည်းပေးရလှူဒန်းပေးထားကြောင်းယူဆနာစီယုံကံရဲ့အုပ်ချုပ်ရေးတာဝန်ခံဦးကျော်နိုင်ဦးမှပြောကြားခဲ့ပါတယ်။တနင်္သာရီတိုင်းဒေသအတွင်းစီယုံစီမံကိန်းများကြောင့်တာဝန်များတင်းဆဲခံထားရတဲ့မြေယာများစွာရှိပြီးကော့တောင်းခရိုင်မှာအများဆုံးဖြစ်ကြောင်းသိရပါတယ်။နိုင်ငံတော်အစိုးရအနေနဲ့မြေကများစွာယူထားပြီးစီမံကိန်းကောင်တွေပေါ်ဆောင်နိုင်ခြင်းမရှိတဲ့စီယုံစီမံကိန်းတွေကိုမြေယာပြန်လည်တင်းယူခြင်းများရှိသလိုစီမံကိန်းကောင်တွေပေါ်နေတဲ့ကုမ္ပဏီများမှလည်းဒေသခံများအတွက်မြေယာများပြန်လည်ဆွတ်လွတ်ပေးနေတဲ့ဖြစ်စဉ်များလည်းရှိနေကြောင်းစီယုံကုမ္ပဏီများထံမှစုံစမ်းသိရှိရပါတယ်။